skyline data ji lumu winan uzi thana ga ji mu phun le de atat 3 ne ma 5 ne shi u yi we kle tin nge pyu su pyu thong yin ne phwe yoe yi san ya a che kan tin nan a mat sin 1/2023 tin nan phung skyline data ji lumu winan uzi thana 25 ne ma ma chin ma pyu khe lo ti shi ya ba le khmyar ကနမရှေးဦးစွာရှေးဦးရွယ်ကလေးသူငယ်ပြုစုပြောထောင်ရေးနှင့်ဖွံ့ဖြိုးရေးဆိုင်ရာကြီးကြပ်ရေးအဖွဲ့ဥက္ကဋ္ဌစကိုင်းနိုင်ဒါကြီးဆိုရအဖွဲ့တိုင်းဒါကြီးရဝင်းကြီးဦးဆိုင်နိုင်တဲ့ကျော်ကဖွင့်အမှာတကားပြောကြရမှာနိုင်ငံတော်ဖွံ့ဖြိုးထုတ်တဲ့စီရင်အတွက်ခေတ်သစ်စနစ်တည်နေအညီပြုပြင်ပြောင်းလဲရေးမဟာဗျူဟာလုပ်ငန်းရှင်များကိုတက်ဆိုင်ရာကဏ္ဍများလာရေးဆွဲဆောင်ရွက်ပြီးလုပ်ငန်းများအကောင့်ထဲပေါ်ဆောင်ရွက်လျက်ရှိပါတယ်။ဒါပြင်ဝင်းကြီးဌာနများလိုက်ဥပဒေနည်းဥပဒေများရေးဆွဲကမဟာဗျူဟာစီမံချက်များချမှတ်ပြီးအကောင့်ထဲပေါ်ဆောင်ရွက်ရတဲ့လုပ်ငန်းများအလုံးကိုလည်းကနေ့သာဤစုအဖွဲ့မှကြီးကြပ်ခါလိုအပ်ချက်များအပေါ်မူတည်ပြီးဌာနဆိုင်ရာများနှင့်ပူးပေါင်းကာဆောင်ရွက်ပေးလျက်ရှိပါကြောင်းလူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လည်နေရာချာတာရေးဝန်ကြီးဌာနလူမှုဝန်ထမ်းဦးစီးဌာနအနေနဲ့လည်းကိုဝင်ဆောင်မိခင်ဘဝမှဖိုးပွားများအထိလုပ်ငန်းကြီး9ရက်ဖြင့်အကောင့်ထပ်ဖို့ဆောင်ရွက်လျက်ရှိရာအဓိကအကြံဆုံးဖြစ်သောရှေးဦးရွယ်ကလေးသူငယ်များဖွံ့ဖြိုးတိုးတက်ရေးပြည်သူပြောထောင်ပေးနိုင်ရန်အတွက်ရည်ရွယ်ပြီးရှေးဦးရွယ်ကလေးသူငယ်ပြည်သူပြောထောင်ရေးနှင့်ဖွံ့ဖြိုးရေးဆိုင်ရာတင်နှံများကိုအကောင့်ထဲပေါ်ဆောင်ရွက်ရမှာထိရောက်စွာသင်ကြားနိုင်ရန်တင်ယိုညွှန်းနှံများနဲ့အညီတင်နှံများဖွင့်လှစ်ပို့ချလျက်ရှိပါကြောင်းအခုတင်နှံမှာရှေးဦးရွယ်ကလေးသူငယ်များဘဝဖွံ့ဖြိုးတိုးတက်စေရန်အဓိကကြတဲ့အတွက်တီချာစနစ်တကျနဲ့အချိန်ပြည့်တက်ရောက်ခါသင်ကြားလို့ကြောင်းမှာတကားပြောချခဲ့ပါတယ်အဲ့နောက်မှာတော့စကိုင်းတိုင်းဒေသကြီးရှေးဦးရွယ်ကလေးသူငယ်ပြည်သူပြည်ထောင်ရေးနဲ့ဖွံ့ဖြိုးရေးလုပ်ငန်းကြီးကြပ်ရေးအဖွဲ့ကော်မတီအတွင်းမူကိုင်းတိုင်းဒေသကြီးလူမှုဝန်ထမ်းဦးစီးဌာနမှညွှန်ကြားရေးမူဒေါ်လှိုင်မိုးမြတ်ကတင်နှံဖွင့်လျက်ခြင်းနဲ့ပတ်သက်ပြီးတော့ရှင်းလင်းတင်ပြခဲ့ပါတယ်ရှေးဦးရွယ်ကလေးသူငယ်ပြည်သူပြည်ထောင်ရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာအခြေခံတင်နှံဖွင့်လျက်ခြင်းနဲ့ပတ်သက်လို့စကိုင်းတိုင်းဒေသကြီးလူမှုဝန်ထမ်းဦးစီးဌာနမှညွှန်ကြားရေးမူဒေါ်လှိုင်မိုးမြတ်ကအခုလိုရှင်းလင်းပြောကြားထားပါတယ်ခင်ဗျာတင်နေတဲ့ခုဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ဒီဟာအင်းနဲ့ကျွန်တော်တို့ဒီ public ကဘူလာနဲ့ချူချောင်းကဆရာမနေတယ်မဟုတ်ဘူးပေါ့ကျွန်တော်တို့ဒီမိပါးဒီနောက်တစ်ခါအုတ်သေးဦးဒီကိုတိုင်းကလည်းကလေးတင်ငယ်ကိုပြုစုပြုထောင်တဲ့ခါမှာတကယ်စနစ်တကျရှိဝင်လာတဲ့အများကြီးလိုအပ်တယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီတင်နှံကိုဖော်ရတာဖြစ်ပါတယ်ဆရာနောက်တစ်ခါဆိုလို့ကလေးတွေရဲ့တကယ်အခြေခံအုတ်မြစ်ပေါ့နော်အခြေခံအုတ်မြစ်ဖြစ်တဲ့ကြောင့်ကလေးရဲ့ပုံပြမှုအရင်ရေးကြည့်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီတင်နှံမှာလာတက်တဲ့ဆရာဒီဒီတင်နှံသူတင်နှံသားတွေအကုန်လုံးကနေပြီးတော့ခါကြတော့တကယ်ကိုစနစ်တကျပေါ့နော်ကျွန်တော်တို့ရဲ့နီလန်းကောင်းတွေကိုရရှိဖို့ရတယ်အချိန်မှန်မှန်ရက်မှန်မှန်နဲ့တက်ဖို့အများကြီးလိုအပ်တယ်ဆိုတာလေးကိုကျွန်မအနေနဲ့ပြောချင်တယ်စကိုင်းလိုင်းဒေသကြီးလူမှုဝန်ထမ်းဦးစီးဌာနမှဖွင့်လှစ်တဲ့ရှေးဦးရွယ်ကလေးသူငယ်ပြုစုပြုထောင်ရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာအခြေခံတင်နှံကိုတင်နှံသားတင်နှံသူ30ဦးတက်ရောက်ခဲ့ပြီးတော့တင်နှံကာလမှာ2023ခုနှစ်မေလ25ရက်နေ့မှာ2023ခုနှစ်ဇွန်လ14ရက်နေ့ထိရက်သက်သက်3ပတ်ကြာဖွင့်လှစ်ပို့ချသွားမှာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ။